gene nei daw klea a sae yu la bi nau a yee paw pyu su ku ta mu pe chin klea a nwe nwe thwe thwe shi kaung pyu lut ba thu nau basic life support loungan se mya phit daw airway breathing circulation disability a b c d a sin sin go sit sei ba a tat shu chin twei le pat mu ma shi chin mya shi ni ba ga cpr go a myan song sat tin louk saung ba သွေးခုန်နှုန်းနှင့်သွေးလေပတ်မှုရှိမရှိကိုပုံတွင်ပြထားသည့်အတိုင်းလယ်ဘဲမှာတဆင် carotid pulse ကိုစစ်ဆေးနိုင်ပါသည် CPR လောက်ရာတွင်ရင်ဘတ်အား15ခါဖိပြီးတိုင်းနှခါအသက်ရှူသွင်းမှုပြုလုပ်ရပါမည်သွေးလေပတ်မှုနှင့်နှလုံးခုန်နှုန်းရှိလာသည့်အထီး CPR ကိုပုံတွင်ပြထားသည့်အတိုင်းဆက်လက်ဆောင်ရွက်ပါ အကယ်၍ခလိငယ်တွင်လေပင်ရူထိခိုက်မှုရှိသည်ဟုတန်တရားရှိလျင်ပုံတွင်ပြထားသည့်အတိုင်းခေါင်းနှင့်လေပင်ရူကိုငိမ့်အောင်လက်နှစ်ဖက်ဖြင့်ကင်ထားရပါမည်မော်တော်ကားယထာဆသော accident များတွင်လေပင်ရူဒဏ်ရာရရှိနိုင်ပါသည်လူအဲ့လျင် CPR ကိုဆက်လက်လှူဆောင်၍လူနာအားအေးယုံတို့အမြန်ပို့ပါ